โอเคอารมณ์แม่มิงลาပါခင်ဗျာရေလေးအောင် YouTube channel လေးပြီးပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ပေးမဲ့ဗီဒီယိုလေးကတော့ကျွန်တော်တို့ဒီကွန်ပျူတာလက်တော့တွေမှာပေါ့เนาะ Windows 10အသုံးပြုသူတွေအတွက်ဒီမြန်မာဖောင့် Unicode ရော Sorgi Code ရောနှစ်ခုလုံးအဆင်ပြေပြေအသုံးပြုနိုင်မှုအတွက်မြန်မာဖောင့်ထည့်သွင်းမှုအတွင်းနည်းလေးကိုအစားအဆုံးပြသပေးမှာပဲဖြစ်ပါတယ်ဒါဆိုရင်ဗီဒီယိုလေးကိုဆက်ပြီးကြည့်လဲအောင်ပထမအဦးဆုံးကျွန်တော်အောက်က YouTube description link နဲ့မှာပေါ့เนาะဒီဗီဒီယိုရဲ့အောက်မှာ download link လေးချပေးထားပါတယ်အဲ့ download link လေးကိုအတိုင်း download လိုက်မယ်ဆိုရင်တော့ဒီ zip file လေးတစ်ဖိုင်ရလာမှာပေါ့เนาะဒီ7 file လေးပေါ့เนาะဒီ file လေးတစ်ပိုင်းရလာမှာပါဒီ file လေးကိုကျွန်တော်တို့ extract here နဲ့ပဲဖြည့်ချလိုက်ပါမယ် desktop ပေါ်မှာပဲเนาะ desktop ပေါ်မှာပဲဖြည့်ချလိုက်မယ်ဆိုရင်တော့ဒီလို file လေးတစ်ပိုင်းရလာမှာပါအဲ့ file ထဲကိုဝင်လိုက်ပါ file ထဲကိုဝင်ပြီးရင်တော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ window font ဆိုတာလေးရှိပါတယ်ဒီ font ထဲကိုဝင်လိုက်ပါเนาะဒီမှာ font တွေတော့အများကြီးထည့်ပြီးထားပါတယ်အဲ့ထဲမှာကျွန်တော်တို့ဒီ Unicode font ရော Sorgi font ရောနှစ်မျိုးစလုံးကိုlaptop computer မှာအဆင်ပြေပြေအသုံးပြုခြင်းနဲ့ဆိုရင်တော့ဒီပြည်တော်စု Zordi ဆိုတဲ့ဒီ font လေးပေါ့နော်ဒီ font လေးကိုအသုံးပြုရမှာပါဒီ font နဲ့ဝင်လိုက်ပါဒီမှာ font 4မျိုးပေးထားပါတယ်နော်အဲ့4မျိုးကို select all ပေးပြီးတော့ပေါ့နော် control a နဲ့ပေးလဲရတယ်တင်းဆွဲလိုက်လဲရပါတယ်ဒီ4မျိုးလုံးကိုကျွန်တော် copy ယူလိုက်ပါ4မျိုးလုံးကို copy ယူပြီးရင်တော့ကျွန်တော် disk PC လေးကိုသွားလိုက်ပါနော် disk PC တွေက local disk C တွေကိုသွားလိုက်ပါအဲ့တဲ့ကိုရောက်သွားရင်တော့ကျွန်တော်အဲ့နေရာမှာ window ဆိုတာလေးရှိပါတယ်ဒီမှာနော် window file လေးပေါ့အဲ့ window ဆိုတဲ့ folder လေးတွေကိုဝင်လိုက်ပါပြီးအောင်နားနည်းနည်းဆွဲလိုက်ရင်အဲ့ window ဆိုတဲ့ folder လေးရဲ့အတွင်းထဲမှာ font ဆိုတာလေးရှိပါတယ်ဒီမှာနော်အဲ့ font တွေကိုတစ်ချက်ဝင်လိုက်ပါဝင်ပြီးခဏဆောင်ပေးလိုက်ပါ computer မှာ auto ပါတဲ့ font တွေကိုသူကဟိုနည်းလုပ်နေမှာပေါ့နော် sign လုပ်နေရပေါ့အားကြောင့်ခဏလေးဆောင်ပေးလိုက်ပါဒါဆိုရင်တော့ဒါ computer မှာ auto default ပါတဲ့ font တွေပေါ့ဒီအပေါ်အစိမ်းတန်းလေးပြုတ်ရပြီဆိုရင်တော့ကျွန်တော်အောက်ကိုနည်းနည်းဆွဲလိုက်ပါလွတ်တဲ့နေရာကိုဆွဲလိုက်ပါနော်ဒီနေရာလေးပေါ့ဒီနေရာလွတ်တဲ့နေရာလေးမှာ right click နှိပ်ပြီးတော့ path ဆိုပြီးချပြီးလိုက်ပါဒါကတော့ကျွန်တော်ခုနက copy ယူလာတဲ့ font မြန်မာ font 4မျိုးကိုဒီထက်သွားထည့်တာပေါ့နော် window ထဲက font ဆိုတဲ့ထည့်ကိုသွားထည့်လိုက်တာပေါ့ပြီးပြီဆိုရင်တော့ဒီနေရာမှာတချို့ computer တွေဆိုရင် yes or no မေးပါတယ်အဲ့လိုမျိုး yes or no မေး yes ကိုနှိပ်ပေးပါ continue လို့ cancel လို့ပေါ်လာရင်လည်း continue ကိုဆက်နှိပ်ပေးပါကျွန်တော် computer ကတော့မပေါ်တဲ့အတွက်ကျွန်တော်မပြလို့မရဘူးပေါ့နော်ဒါဆိုရင်တော့ကျွန်တော်ဒါဆိုရင်တော့ကျွန်တော်တို့ကွန်ပျူတာမှာကျွန်တော်တို့ဒါမြန်မာ font ကိုအဆင်ပြေစွာထည့်ပြီးသွားပြီပေါ့နော် Zorgi font ရော Unicode font ရောနောက်ခုလုံးပါပြီးသားပေါ့နော်ကျွန်တော်ခုနကပြရပြီးရဲ့ font လေးရထည့်ပြီးသားဆိုရင်တော့ကျွန်တော်ဆက်ပြီးပါလို့ရမယ်ဆိုရင် keyboard ပေါ့နော် keyboard software လေးဆက်ထည့်ပေးရပါမယ်အဲ့ကျွန်တော် download link ချပြီးတဲ့ folder လေးဒီထဲမှာပဲ keyboard ဆိုတာလေး software folder လေးမှာရှိပါတယ်အဲ့ folder လေးထဲဝင်လိုက်ပါဝင်ပြီးမှ key magic ဆိုတဲ့ software လေးပေါ့နော် icon လေးကို right click ထောက်ပြီး run emulator နဲ့ဖွင့်ပေးလိုက်ပါ yes or no mean yes ပေါ့နော်ဒီမျိုးလေးပေါ်လာရင်တော့ကျွန်တော်တို့ iron set ကိုအမှန်ကြီးချပြီး nick ကိုဆက်နှိပ်ပြီးလိုက်ပါ nick ပဲဆက်နှိပ်ပါဒါကတော့ဒီ desktop ပေါ်မှာ shortcut for ခြင်း create shortcut အမှန်ကြီးချလိုက်ပါနော်ဒီ nick ကိုပဲဆက်နှိပ်လိုက်ပါပြီးရင် install ကိုတစ်ချက်နှိပ်ပြီးလိုက်ပေါ့ပြီးရင်တော့တစ်ချက်တည်းတခါတည်း finite data နှိပ်လိုက်ပါသူက software ပွင့်လာပါလိမ့်မယ်ပွင့်လာပြီဆိုရင်တော့ကျွန်တော်တို့ဒီနေရာမှာ font က5မျိုးတောင်ပါနေပါတယ်မလိုအပ်တဲ့ keyboard တွေကိုကျွန်တော်တို့ remove လုပ်ပြရပါမယ်ဒါကြောင့်မို့မြန်မာ 3h ဆိုတဲ့ account လေးကိုတစ်ချက်နှိပ် remove ကိုတစ်ချက်နှိပ်လိုက်ပါ yes or no မေးရင် yes ကိုတစ်ချက်နှိပ်ပြပါပြီးရင်ညမစမတ်ဆိုတဲ့ font လေးကိုလည်းရှေ့ရအတိုင်းပဲတစ်ချက်နှိပ်ပြီး remove ကိုတစ်ချက်နှိပ်ပြီးတော့ yes on no mean yes ကိုနှိပ်ပြီးဖြတ်လိုက်ပါပြီးရင် my win ဆိုတဲ့ font လေးကိုလည်းဖြတ်ပြပါမယ် remove ကိုနှိပ်ပြီးတော့ဒါဆိုရင်တော့ကျွန်တော်တို့ဒီ Zorgi နဲ့ Zorgi ဆိုတာလေးထားခဲ့ပါမယ် Zorgi ဆိုတာကတော့ use Zorgi keyboard ပေါ့နော် keyboard ပေါ့ဒီ Zorgi ဆိုတာကတော့ Unicode keyboard ကိုပြောတာပါဒီနှစ်ခုထားခဲ့ရင်တော့ကျွန်တော်အဆင်ပြေပါပြီဒါဆိုရင်ကျွန်တော်တို့ font လေးတစ်ခုလောက်ဒီ Chrome မှာကျွန်တော်တို့ဒီမြန်မာဖောင့်ချင်းမှုချင်းကြီးလေးကိုဆက်ပြီးပြပါမယ်။အဲကျွန်တော်ကွန်ပျူတာမှာတော့မှန်သွားပြီပေါ့နော်။ကွန်ပျူတာမှန်သွားပြီဆိုတော့ကျွန်တော် Chrome မှာဆက်ပြီးတော့ဖောင့်ချင်းမှုချင်းကြီးလေးကိုပြပေးပါမယ်။ကျွန်တော်တို့ Chrome တစ်ခုကိုဖွင့်လိုက်ပေါ့နော်။ Chrome တစ်ခုကိုဖွင့်ပြီးွားရင်ကျွန်တော်တို့ဒီမှာဒီဘက်ကအဆက်လေး30ပေါ့။ဒီအဆက်လေး30ကိုနှိပ်လိုက်ပါ။ပြီးစတင်ကိုနှိပ်လိုက်ပါ။ပြီးတော့အောင်နာနည်းနည်းဆွဲလိုက်ပါ။အောင်နာကိုနည်းနည်းဆွဲလိုက်ရင်ကျွန်တော်တို့ဒီနေရာမှာအောက်ကိုနည်းနည်းလေးဆွဲလိုက်ပေါ့နော်။အဲ့ဒီနေရာမှာcustom font ဆိုတာလေးရှိပါရဲ့ဒီမှာ custom font ဆိုတဲ့နေရာလေးပြီးရမြားလေးကိုတစ်ချက်နှိပ်ပေးလိုက်ပါနှိပ်လိုက်ရင်တော့ဒီနေရာမှာဒီ standard font တို့ serial font အများကြီးပေါ့နော်ဒီ font တွေအကုန်လုံးကိုကျွန်တော်တို့သူက tiny roman font ကြီးဖြစ်နေရပေါ့အဲ့ font ကြီးကိုကျွန်တော်တို့ကခုနကတော့ထည့်သွင်းခဲ့တဲ့ font လေးပြန်ပြောင်းပေးရမှာပေါ့ဒါကြောင့်မို့ဒီကောင်လေးဒီမြားလေးကိုတစ်ချက်နှိပ်ပြီးအပေါ်ဆုံးမှာပေါ့နော်ကျွန်တော်ထည့်သွင်းခဲ့တဲ့ font ကမပြည်တော်သူ Zordi ဆိုတဲ့ကုတ်လေးပါဒီမြန်မာတက်နဲ့မမားနဲ့နော်မြန်မာတက်မဟုတ်ပါဘူးပြည်တော်သူ Zordi ဆိုတဲ့ဒီကောင်လေးရွေးပေးပါအောက်မှာရှိတဲ့ font တွေကိုလည်းထိုနည်းတိုင်းပဲရွေးပေးလိုက်ပါအကွာဟာလေးလေဒီနီးတိုင်းပဲရွေးပေးလိုက်ပါနော် area font ကမှလည်းသွားရွေးပေးလိုက်ပါပြီးတော့သူ Zordi ပေါ့အားလုံးကို font အားလုံးကိုရွေးပေးလိုက်ပါနော်၄မျိုးလောက်တော့ပါပါတယ် font ၄နေရာလောက်ပါပါတယ်ပြီးရင်တော့ကျွန်တော်ဒီကောင်လေးပြန်ပိတ်ပေးလိုက်ပါပြီးရင်ကျွန်တော်တို့ browser မှာမြန်မာသားမှန်တစ်ချက်ဆက်ပြီးတော့စမ်းပြီးရိုက်ကြည့်မယ်ပေါ့နော်
keyboard change เนี่ยเนาะ ကျွန်တော် control shift နဲ့ပဲ change လို့ရပါတယ် ဒီ base လေးမှာ လာ ပေါ်ပြပေးပါလိမ့်မယ် ကျွန်တော် အပြန် ထုတ်လိုက်မယ်เนาะ မြန်သာအောင် ဒီမှာပါ ဒါဆိုရင် ဒီ မျှားနေလဲလဲ change လို့ရရပါတော့ ဇော်ကြီး ဇော်ကုတ် ဒီမှာ ကြိုက်တာနဲ့ change လို့ရပါတယ် မြန်မာ font english font ဒါဆိုရင် ကျွန်တော် မြန်မာစာလေး စမ်းကြည့်မယ် ဒီမှာပေါ့เนาะ မှန်သွားပြီပေါ့ NATO NATO ဆိုပြီး enter ခောက်ကြည့်လိုက်မယ် browser မှာလည်း မှန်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  မြန်မာစကား access NATO မှာ မှန်ပါရဲ့เนาะ မြန်မာ font တွေ အားလုံး အဆင်ပြေပြေ သုံးလို့ ရပါပြီ အခု ကျွန်တော် ပြသွားတဲ့ နေ့ တိုင်း လေး အစားဆုံး video လေးကို တရားကြည့် ပြီးတော့ မြန်မာ font အဆင်ပြေရဲ့ လူတွေ like ပြီး ထည့်ပြီး လို့ ရပါတယ် အဆင်ပြေ ရ ရှိရင် ကျွန်တော် YouTube channel ရဲ့ comment လေးမှာ လည်း ဝင်ရောက် မေးမြန်း နိုင် ပါတယ် software download link လေးကို တော့ ကျွန်တော် ဒီ video လေး အောက်က description မှာ ပေး ထားပါတယ် ခင်ဗျ ဒီလို နီးပညာ video လေးတွေကို ဆက်ပြီး လေ့လာကျင်တယ် ဆိုရင် တော့ YouTube မှာ yell link အောင် ဆိုပြီးတော့ ရိုက်ရှာပြီး ဒီ yell link အောင် YouTube channel မှာကျွန်တော် video လေး တင်ဆက်ပေးနေရာ ဖြစ်တဲ့အတွက် subscribe ဆိုတဲ့အနီအောင်လေးကိုနှိပ်ပြီး ဘေးကခေါင်းလောင်းလေးကိုနှိပ်ခဲ့ပေးဖို့လည်းအားလုံးတောင်းဆိုပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်